ရောက်လာနိုင်ခြင်းအရှိဆုံး COVID-19 ကာကွယ်ဆေးသို့မဟုတ် Sputnik Vaccine ဒီအစီအစဉ်လေးကိုနားထောင်ရင်ဗီဒီယိုရဲ့ညာဘက်အောင်နားမှာရှိတဲ့ Subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းဆောင်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်COVID-19 ကာကွယ်ဆေးကိုအဓိကဖန်တီးနေကြတဲ့တိုင်းပြည်တွေကတော့ထုံးစံအတိုင်းကမ္ဘာထိပ်တန်းနည်းပညာဖွံ့ဖြိုးမှုအကောင့်နဲ့တိုင်းပြည်ကြီးတွေဖြစ်ကြတဲ့ American, Germany, Britain, တရုတ် Russia နဲ့ Israel စတဲ့နိုင်ငံတွေပဲဖြစ်ပါတယ်။ကျန်တဲ့တိုင်းပြည်အသီးသီးကလည်းဒီတိုင်းပြည်တွေကထုတ်လုပ်ဖြန့်ချီလာမဲ့ကာကွယ်ဆေးတွေကိုမိမိတို့နဲ့ကိုက်ညီအလင်းတင်ရဝယ်ယူဖို့စီစဉ်နေကြပါတယ်။လက်ရှိမှာ Pfizer BioNTech ရဲ့ကာကွယ်ဆေးသစ်နဲ့ Moderna ရဲ့ကာကွယ်ဆေးသစ်တွေဟာစမ်းသပ်မှုအဆင့်ဆင့်မှာရလဒ်အကောင်းဆုံးဖြစ်နေပြီးဒီဇင်ဘာလထဲမှာစတင်ဖြန့်ချီဖို့ကြိုးပမ်းနေပြီဖြစ်ပါတယ်။ဒါအပြင် AstraZeneca, Johnson & Johnson, တရုတ်က CanSino Biologics, Germany က CureVac, Israel က Breathlight, India က Bharat Biotech နဲ့ Russia က Dr. Reddy's တို့ရဲ့ကြိုးပမ်းမှုတွေကလည်းရလဒ်ကောင်းတွေထွက်ထားပြီးကာကွယ်ဆေးအဖြစ်ထုတ်နိုင်ဖို့မဝေးတော့ပါဘူး။မြန်မာနိုင်ငံအနေနဲ့ရုရှားတရုတ်နဲ့အိန္ဒိယနိုင်ငံတို့စီကနေစေဝါဝယ်ယူသွားဖို့ရှိနေပြီး WHO လိုမျိုးကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတွေစီကနေလည်းစေဝါခွဲတန်းတချို့ကိုရရှိမှာဖြစ်ပါတယ်။မြန်မာကျန်းမာရေးအာဏာပိုင်တွေအနေနဲ့လာမယ့်နှစ်ရဲ့ပထမ6လအတွင်းမှာတိုင်းပြည်လူဦးရေရဲ့20ရာခိုင်နှုန်းကိုကာကွယ်ဆေးပံ့ပိုးပေးသွားနိုင်ဖို့ရည်မှန်းနေပါတယ်။ဒါကြောင့်မြန်မာနိုင်ငံကိုအစိုးဆုံးနဲ့ရောက်လာနိုင်ခြေအရှိဆုံး COVID-19 ကာကွယ်ဆေးဟာရုရှားနိုင်ငံကတီထွင်ဖန်တီးပြီးအိန္ဒိယနိုင်ငံကအဓိကထုတ်လုပ်မဲ့ Sputnik Vaccine ဖြစ်လာနိုင်ွယ်ရှိတယ်လို့သုံးသပ်ရပါတယ်။ Sputnik Vaccine လို့အမည်ပေးထားတဲ့ COVID-19 ကာကွယ်ဆေးကိုရုရှားအစိုးရရဲ့ရန်ပုံငွေနဲ့ဒေတာလွင်စေဝါသုတေသနအင်စတီကျူတစ်ခုကဖန်တီးခဲ့တာပါ။ဒီစေဝါကိုမှတ်ပုံတင်ထားတာက2020ဩဂုတ်လကတည်းကဖြစ်ပြီးတော့စမ်းသပ်မှုတတိယအဆင့်မှာရလဒ်ကောင်တွေထွက်တယ်လို့ကြေညာခဲ့တာကတော့အခုနိုဝင်ဘာလကုန်ကနေမှမှဖြစ်ပါတယ်။ Sputnik Vaccine ဆေးကိုလက်တလုံးမှာ Villarreal, UAE နဲ့ Venezuela တိုင်းပြည်တွေမှာဆက်လက်စမ်းသပ်နေပေမဲ့ရလဒ်တွေကခိုင်မာနေပြီဖြစ်တာမို့စေဝါထုတ်လုပ်ဖို့စတင်စီစဉ်နေပါပြီ။ Sputnik Vaccine ဟာကနေဦးအဆင့်လူသားအခြေပြုစမ်းသပ်တာအောင်မြင်တယ်လို့ပထမဦးဆုံးထုတ်ပြန်ကြေညာခဲ့တဲ့စေဝါဖြစ်ပြီး95ရာခိုင်နှုန်းရောဂါကာဝယ်နိုင်တယ်လို့ဗေးရွက်ဆိုးကျိုးလည်းမရှိကြောင်းသိထားရပါတယ်။ဒီဆေးက21ရက်ခွာပြီးနှလုံးထိုးရမယ့်ကာဝယ်ဆေးဖြစ်တယ်လို့အပူချိန်3ဒီဂရီဖာရင်ဟိုက်နဲ့36ဒီဂရီဖာရင်ဟိုက်ကြားမှာထားရှိထိန်းသိမ်းနိုင်ပါတယ်။လက်ရှိမှာတော့ရုရှားဟာထိုးစည်းအလုံးကြီးတန်းတရာထုတ်လုပ်ဖို့အိန္ဒိယအခြေစိုက် Hetero Drugs နဲ့သဘောတူညီချက်ရရှိနိုင်ခဲ့ပြီဖြစ်ပါတယ်။ရုရှားအနေနဲ့တရုတ်ဘရာဇီအစ္စရေးနဲ့တောင်ကိုရီးယားတို့ကနေလည်းထုတ်လုပ်သွားအောင်မှာဖြစ်ပြီးအမေရိကန်ဒေါ်လာ10နဲ့20ကျားမှာရောင်းချသွားမှာပါ။မြန်မာနိုင်ငံအနေနဲ့တော့လာမယ့်နှစ်ပထမ3လပတ်အတွင်းမှာကာကွယ်ဆေးရနိုင်ဖို့မျှော်လင့်ထားသလိုရုရှားနဲ့အိန္ဒိယစီကနေစေဝါဝယ်ယူဖို့လည်းရည်ရွယ်ထားတာမို့ Sputnik Vaccine ဟာပြည်ရင်းကိုပထမဦးဆုံးရောက်လာမဲ့ကာကွယ်ဆေးသစ်ဖြစ်လာဖို့အခွင့်အလမ်းများနေပါတယ်။WHO, Confess, စတဲ့အဖွဲ့အစည်းတွေစီကနေကူညီပံ့ပိုးတာတွေလည်းရမှာဖြစ်လို့လာမယ့်နှစ်မကုန်ခင်မှာနိုင်ငံလူဦးရေရဲ့အများစုစီကိုစေဝါဖြန့်ဖြူးပေးနိုင်ဖို့မျှော်လင့်နိုင်ပါတယ်။ဒီမတိုင်ခင်ကာလမှာတော့အိမ်မှာပဲနေထိုင်ရင်းကိုဗစ်ကာကွယ်ရေးနည်းလမ်းတွေကိုဆက်ပြီးလိုက်နာကြဖို့တိုက်တွန်းလိုက်ပါရစေ။ဒီဆောင်မကို Hello Siawon Group ကရဲစုံအောင်ရေးသားပြီးစီးပညာပိုင်းဆိုင်ရာတိဖြတ်သူကတော့ဒေါက်တာဖြိုးဝင်းလင်းဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဒီအစီအစဉ်လေးကိုနားထောင်ရင်ဗီဒီယိုရဲ့ညာဘက်အောင်နားမှာရှိတဲ့ Subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းဆောင်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်။